ားကျတော့မင်းနှစ်ရပါဘောနော်ကိုမင်းတချင်ရွေးရမယ့်ချိန်ကိုမင်းနှစ်ရတဲ့အခါမှာအာငမကနံပါတ်9ရတယ် lucky 7ဘော lucky 7ရတဲ့အခါမှာဒီတချင်လေးကိုဆရာရီနဲ့ညှိပြီးတော့ဘောနော်ရွေးထားတဲ့တချင်လေးဖြစ်ပါလေရှင်ဟုတ်ငမအရင်တော့မကြဘူးဒါပေမဲ့ဆက်ဆချင်းသားထောင်လိုက်တဲ့အခါမှာအာတေးတန်ရှင်တီဆိုထားတဲ့အမှုကိုညီမစိတ်ထဲမှာချက်ချင်းရောက်သွားရပေါ့နော်အဲကြောင့်ညီမလည်းအရင်ကြိုက်သွားအဲကြောင့်ဆရာကြီးနဲ့တိုင်ပြင်ပြီးတော့ညီမရွေးရပါဟုတ်ဟုတ်ကဲ့ဒီအခုကကြောင့်တချင်းဆိုတာဆိုတချင်းဆိုတာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ညီမကဒီတချင်းကိုပဲရောက်အောင်သွားတယ်ဘာလို့ဆိုတချင်းကိုဒီတိုင်းဆိုလို့ရှိရင်တော့တချေတော့အမြင်ပြောရမျက်နှာတည်နေတယ်မျက်လုံးကြီးတည်နေတယ်အဲ့လိုပြောတဲ့အခါမှာဒီဟာလေးကိုပဲတချေတော့တင်ပေးတဲ့အတိုင်းပေါ့နော်ညီမဝင်အောင်ကြိုးစားပြီးတော့ဆိုတာပါလို့ဟုတ်အတငယ်ချင်းပဲရှိရယ်တငယ်ချင်းတွေကအဖွဲလိုက်ကြီးညီမတို့ကတော့14ယောက်လောက်ရှိရယ်အဖွဲလိုက်အမြင်အတူတူသွား first year ကလေးကနေခင်တယ် final year အထိသူတို့နဲ့ပဲပေါင်းတယ်အဲ့လိုမျိုးတက္ကသိုလ်မှာညီမမရည်စားမရှိဘူးတက္ကသိုလ်ကျောင်းထဲမှာရည်စားမရှိဘူးတကယ်သိချင်တယ်အဲ့ဒါတော့တငယ်ချင်းတွေလည်းပြောတငယ်ချင်းတွေလည်းအားလုံးရည်စားမရှိဘူးသူတို့ကလည်းဒီတိုင်းကောက်ကိုပဲအားလုံးတစ်ဖွဲတယ်အဲ့လိုမျိုးအတူတူနေပြီးတော့အတူတူစားအတူတူသွားအတူတူလာအဲ့လိုပဲတစ်ဖွဲလို့ဟုတ်အဲ့လိုပဲပြောပါခဲ့တယ်ဟုတ်အရင်စင်မတက်ပြီးတော့ဗောနော်လာဖတ်တဲ့အချိန်မှာအဲ့ချိန်ကျောင်းမှာညီမအရင်ငိုချင်သွားတာဗောလို့ဆိုလူကလေအဲ့တချင်းလေးကိုပဲရောက်အောင်စူးစမ်း rehearsal မှာကျွန်တော်နည်းနည်းသိအဆင်မပြေသေးဘူးအတန်းကလည်းနာနေတော့ဆိုတဲ့အခါမှာသိအဆင်မပြေတော့ဆိုတဲ့ခါနီးမှာဒီနားမှာလည်းတင့်နေဘလို့ဆိုရင်ကောင်းမလဲဗောနော်စဉ်းစားနေအာဘလို့မှမရဆိုပြီးအရင်ဆူတောင်းတယ်စိတ်ကိုငြိမ်အောင်ထားပြီးတော့ဖျားတကယ်စီဆူတောင်းတယ်ဆူတောင်းတဲ့အခါမှာ state ပေါ်ကရောက်နေပြီအဲ့ချိန်ထိအတန်းကလုံနေတော့မဲဒါပေမဲ့ဖျားတကယ်အကောင်းဆုံးပြင်ဆင်ပေးရဲလုံးဝအဲ့လိုမျိုးအရင်အကြီးကြီးမားမားရေးမရှိဘူးဗောနော်ပြီးတော့အဲ့ mood theme ကိုပဲရအောင်တင်ပြီးတော့ဆိုလိုက်တဲ့အခါမှာမဖြူကတက်လာချင်းငယ်မမမြင်ဘူးမမြင်လည်းမမြင်ဘူးအဲ့တက်ပြီးတော့ဖက်လဲဖက်လာအဲ့ချိန်တောင်ငယ်မတအားငိုချင်တော့ဘယ်ရင်လေးကိုလေးချေကွေးသွားတာပဲအဲ့ကြောင့်မဖြူဟောအရင်ကျေးဇူးတင်ပါတယ်လို့ဒီကနေမဖြူဟောအော်ငယ်မကဗောနောငယ်မအရင်လိုအပ်ချက်တွေအများကြီးရှိနေပေမဲ့လည်းငယ်မကိုချစ်ခင်အားပေးကြတယ်အော်ငယ်မကိုဗိုတင်တွေလည်းဖက်ဆန်ကုန်ခန်းအချင်းကုန်ခန်းလူပင်ပန်းခန်းပြီးတော့ပေးကြတဲ့အတွက်ငယ်မဒီကျေးဇူးတွေမဆက်နိုင်ပါဘူးအော်ငယ်မဒီကနေပဲဆူတောင်းပေးခြင်းနဲ့ပဲငယ်မကူညီပေးနိုင်တယ်အော်ငယ်မဒီချစ်ခင်အားပေးတဲ့သူတွေနဲ့အမြဲတမ်းချီးတွဲနိုင်မှုရှိအောင်လည်းငယ်မစူးစမ်းတော့ပါမယ်ငယ်မဒီမြန်မာနိုင်ငံမှာရှိရဲ့ငယ်မချစ်တဲ့သူအားလုံးရောပြည်တွင်းပြည်ပမှာရှိရဲ့ချစ်တဲ့သူအားလုံးရောအနေနဲ့ရဲ့မှာရှိရဲ့ချစ်တဲ့သူအားလုံးရောငယ်မဒီကနေအရင်ကျေးဇူးတင်တယ်လို့ပြောချင်ပါတယ်ရှင်